ခိုင်းလုံနေကြမဟုတ်တဲ့ပုံစံမျိုးနံပါတ်1နံပါတ်2ကဟာတာမဟုတ်ဘူးအဲနောက်တစ်ခုကကျတော့ဟို event ပုံစံမျိုးတော့မယ်အဓိကအဲ့ဒါပေါ့ကျွန်တော်ကတော့လေဘလိုပုံစံလဲဘလိုကာရက်တာလဲဆိုတော့လေဟိုအားလုံးရဲ့စိတ်သဘောဆန္ဒရစကားထွက်မှာပဲသူကသိစီချင်တာလေးရှိတယ်အာ version ကလည်းတခြားလုပ်တယ်နောက်တစ်ခုကကျတော့ဟိုအဓိကတော့ကျွန်တော်နဲ့တွေ့ပြီးသိဥဆောင်မယ်သိဥဆောင်တွေကအော်ကျွန်တော်တို့တစ်ခါမှမစုံဘူးတဲ့လူတွေလည်းဖြစ်တယ်ပေါ့နော်။ဒါရိုက်တာလည်းကျွန်တော်နဲ့မစုံဘူးတဲ့လူဖြစ်တယ်။ဇလန်းဆန်ညွန့်ဆိုပြီးအားလုံးကကျွန်တော်နဲ့မစုံဘူးတဲ့လူတွေ။ဒါပေမဲ့သူတို့ကလည်းသူတို့ကဒီဘက်မှာသူတို့ဟိုဒီအလုပ်တွေပုံမှန်လုပ်နေကြတဲ့ group ဆိုတော့ကျွန်တော်ကအစိမ့်သက်သက်နဲ့ကျွန်တော်ရှေ့ဝင်ပြီးတော့လောက်ရမှာတစ်ခုဖြစ်တယ်။ဆိုတော့ကျွန်တော်လည်းရိုက်ပြီးမှပဲဘလို့လဲဆိုတော့ကျွန်တော်ချူဟာလေးကျွန်တော်ပြောလို့တတ်မှာပေါ့နော်။အခုချိန်တော့ကျွန်တော်လည်းမန်နေပြောရင်ဒီဇကားနဲ့ပတ်သက်တဲ့ဟာကြီးကျွန်တော်ဘာမှသိမပြောတတ်ဘူး။ပြောတော့ဆိုတော့သူတို့နဲ့ကျွန်တော်နဲ့ကအခုမှစပြီးတော့အလုပ်တစ်ခုပေါင်းလို့ကြမှာဆိုတော့အဆင်ပြေရလဲရှိမပြေရလဲရှိအများကြီးရှိနေတယ်ဆိုတော့ချုပ်အရာတွေကတော့ဇကာပြီးမှပဲကျွန်တော်ပြောလို့ရမှာဗျာဟုတ်ကျွန်တော်ခေါင်းစားပါတယ်ခေါင်းစားကျွန်တော်ခေါင်းလည်းနောက်တယ်နောက်တယ်ဆိုတော့သူတို့တွေကိုကျွန်တော်ကဟိုကျွန်တော်လည်းနေ့တိုင်းအလုပ်လုပ်နေတဲ့လူတွေမဟုတ်တော့ကျွန်တော်သူတို့ဘာလုပ်လို့ဆိုတော့ကျွန်တော်ကြိုမသိကျွန်တော်မစဉ်းစားတတ်ဘူးတခုနောက်တစ်ခုဒါရိုက်တာရောဇာတ်လမ်းစာညွှန်းတော့လည်းကျွန်တော်နဲ့စိတ်နေလူတွေဆိုတော့သူတို့ဘလူဖန်ဒီမှလဲဆိုတော့ကျွန်ကြိုမသိရကျွန်မသိတော့ရိုက်စရိုက်တဲ့နေ့ချက်မှာပဲသူတို့နဲ့ကျွန်တော်နဲ့ဘလို့တသားလေးဖြစ်သွားအောင်လုပ်မယ်ဆိုတော့ကျွန်တော်စပြီးတော့ကြိုးစားကြည့်ရမှာကြိုးစားကြည့်ရမှာအဲ့တစ်ချက်ပါနောက်တစ်ချက်ကကျတော့ဟိုကျွန်တော်ဇလန်းမျိုးစားကရိုက်ဖူးတယ်ဆိုပေမဲ့အဲသူတို့ရိုက်ချင်တဲ့ပုံစံသူတို့ကျွန်တော်ဖြစ်စေချင်တဲ့ပုံစံကျွန်တော်လုပ်ဖူးတဲ့ပုံစံမဟုတ်ဘူးအဲ့တစ်ခုလည်းကျွန်တော်နည်းနည်းလေးခေါင်းစားခံပြီးကျွန်တော်ကြိုးစားရပြီးလုပ်ကြည့်ရမယ်ဟုတ်ဗီဒီယိုကိစ္စတော့မေ့လိုက်တော့တခြားရတော့တပိုင်းပြီးသွားပြီပေါ့နော်အဲ့ဒီဇလန်းတဲ့ဘာညာကလည်းအခုရိုက်တာလည်းအများတယ်ဇလန်းတဲ့ကနောက်ပြီးတော့ကြည့်တဲ့ပရိသတ်ကလည်းဇလန်းတဲ့ကိုအပိတ်ရတယ်မြန်မာဇလန်းတဲ့တွေကျွန်တော်နေမှာတော့တော်တော်များများကဇလန်းတွေကောဇလန်းတွေရာသီဥဆောင်တွေကိုကြိုက်ကြတယ်ဆိုတော့ကျွန်တော်တို့ကတော့ဒါကတော့နေပဲအစ်တစ်ခုကိုပြန်ပြီးတိုးဝင်ရတဲ့သဘောရှိပါတယ်ရှိပါတယ်နောက်တစ်ခုကကျွန်တော်ပရိသတ်တွေကတော့ကောင်းတယ်ကောင်းတယ်ဆိုတော့ဟိုဇလန်းတွေတစ်ခုဆိုတော့ကသီဥဆောင်တွေလည်းအများကြီးပါတယ်အဲလူကြီးတွေရောလူငယ်တွေရောအဲ့လိုဆောင်ကြည့်ရတယ်နောက်တစ်ခုကတော့ဇလန်းဇက်အိမ်မှာလည်းတော်တယ်ဇလန်းတွေဆိုတော့ခိုင်းတယ်ဆိုတော့ကြည့်ရပြီးသားတွေကကောင်းပါတယ်ကျွန်တော်ဗီဒီယိုတော့လည်းမျိုးပေါ်ပဲရောလည်းမလုပ်ဖြစ်တော့ဘူးကောင်းတော့ကျွန်တော်ဇလန်တွေကျွန်တော်ဒီကန်ဘရာဆိုက်ရတဲ့ဇလန်တွေလို့ရှိတယ်။မင်္ဂလာရွာတို့ဘောတခြားတွေလို့ရှိတယ်။အပြင်မှာနေရကျွန်တော်ဒီဟာတစ်ခုရိုက်မယ်။ပြီးရင်ကျွန်တော်နဲ့ဆက်ဆိုင်တဲ့ဟာတစ်ခုရှိတယ်ဇလန်လာပိုင်း။လောဆယ်တော့အဲ့လောက်ပဲဇလန်တွေရ။ဟုတ်တယ်။အဲ့ဒါမီဒီယာ7ကရိုက်မယ်ဆိုတယ်။ကျွန်တော်တခါမှကျွန်တော်မလုပ်ဘူးတဲ့ကာရက်တာပါ။ဒီတရားကာရက်တာကတော့တခါမှမလုပ်ဘူး။ကျွန်တော်စင်းလည်းမစင်းစားဘူးတဲ့ကာရက်တာ။ဒါပေမဲ့အဲ့ဒါလောက်ရမှာဖြစ်နေ။အဲ့ဒါလေးကလည်းအမြင်လေးတစ်မျိုးပြောင်းသွားပါ။နောက်တစ်ခုကကျတော့ဦးနှပြောသူဘောကျွန်တော်နဲ့ပုံမှန်တရုပ်ဆောင်နေကြလူတွေကကျွန်တော်တို့လူရှင်တော်တွေရောပါညာကျွန်တော်ပုံမှန်လုပ်နေကြလူတွေဒီမှာကျတော့ကျွန်တော်နဲ့ပုံမှန်တွဲနေကြတဲ့လူကျွန်တော်နဲ့တိရစ္ဆာန်နေကြလူတွေနဲ့မဟုတ်ဘူးအဲ့အဲ့အတွက်လည်းအမြင်လေးတော့ဆက်မှာပါဟုတ်ကဲ့အစ်ပါပါတယ်ဒါပေမဲ့ဒီယူရတော့လေရောင်မဟိုကပါတီကပါလျှောက်ပြောတော့တကယ်တကယ်ကျွန်တော်သူ့အသက်နည်းနည်းလေးနားလေလာတဲ့အယူအဆကဘာဝါသနာပါလဲသိရမှာပေါ့အခုချိန်တော့လေသူမျက်စိချက်မြင်တာလျှောက်ပြောတော့အခုလီဒက်ကတော့ရတော့ဒီပိုင်လော့ဖြစ်ချင်းနဲ့ဖြတ်သွားပြန်အဲ့လိုမျိုးပေါ့အခုလျှောက်ပြောတော့ပြည့်ပြပါတယ်ကျွန်တော်အချိန်ကတော့ဒီကောင်လည်းကတ်တာလည်းပါပါကတ်ကျွန်တော်နာကတ်တာလည်းပါတော့အခုလည်းအဲ့လိုပဲဒီမှာနောက်ကျရင်သူမနေ့ကသူဖျားနေတော့အတူနာခဏနေပေးလိုက်ရတဲ့တခုလည်းပါတယ်ဆိုတော့အဲကျွန်တော်သားတော့ကျွန်တော်တို့တော့အရာအားလုံးနှိပါပါပဲသူအဲ့လိုကြောင့်လည်းမဟုတ်ပြန်ဘူးအဲ့လိုကြောင့်လာသားစကားအကုန်လက်ခံဆိုတာကြီးပဲအဲ့လိုကြောင့်ဒီလိုပါပဲကျွန်တော်ဟိုတချို့ကရောက်လေဒီကျွန်တော်လုလုကင်လို့အဆင်မပြေတဲ့ဟာလေးရှိတယ်ဗျဟိုကျွန်တော်ကိုယ်တော်နဲ့မလုရဲတာလည်းပါတယ်နောက်မလုတတ်တဲ့ဟာလေးလည်းပါပါတယ်တချို့ကြိုက်တာလေးအဲ့ဒါကြောင့်လည်းချို့နည်းနည်းလေးဟာဝါလေးရှိတယ်ဒီလောက်ပဲကောင်းပါတယ်ပါတယ်လိုက်လာတယ်သူကျွန်တော်သားရိုက်နေနေကြာမယ်ဆိုလိုက်တယ်ရက်တိတ်မကြာဘူးမလိုက်ကျွန်တော်တိတ်ကြော်လည်းမဆုံးပါဘူးသူကတော့ကိုဆုံးမရင်ဆုံးမအောင်ချင်းနေရနော်ကျွန်တော်ပြောသလိုပေါ့ငားနေဆိုတာဘာမှတိတ်ဆုံးမလို့လည်းမရဘူးဘာမှသိပြောလို့ရတဲ့အရွယ်မဟုတ်ပါဘူးကျွန်တော်တော့မပြောဘူးဟိုသူပြောလဲနားလဲမှာမဟုတ်တာလေပြင်မနာပဲဖတ်တယ်မယ်ဆိုတော့သူနားလဲတဲ့ရွယ်ကြောင့်ပဲကျွန်တော် AC ပြောအောင်ပဲတော့ကျွန်တော်ဒါတစ်ခုရှိတာကျွန်တော်ပြောရင်တော့သူကနည်းနည်းလက်ခံတယ်သဘောပေါက်တယ်နောက်သူနည်းကလို့အပြန်အလှန်ပြောရင်ပြောရတယ်သူကမင်းဒါလို့ဆိုရင်တော့တိတ်အဆင်မပြေဘူးအဲဒီလိုလုပ်ရင်ဒီလိုဖြစ်နိုင်တယ်မယုံဆန်းကြည့်ဆိုရင်တော့အမှမလုပ်တော့ကျွန်တော်လည်းနည်းနည်းလူကြီးလို့ပြောရင်သူကရတယ်အတူကလေးလို့ပြောရင်သူကကြိုက်ကျွန်တော်ကတော့ကျွန်တော်ငငယ်တုန်းကလည်းကျွန်တော်မိသားကကျွန်တော်အဲ့လိုဟိုဘာဖြစ်ရမယ်ဘာလုပ်ရမယ်ဆိုတော့အမိန်မျိုးပေးတာတော့မရှိခဲ့ဘူးကျွန်တော်လည်းအဲ့လိုမျိုးတော့မရှိပါဘူးဟိုကျွန်တော်သားဆိုရင်သူလည်းသူ့ဘဝနဲ့သူလူတစ်ယောက်ကတခြားလူတစ်ယောက်ရဲ့ဘဝကိုဝင်ပြီးတော့ဆက်ဖက်တယ်ဆိုတော့အတိုင်းအတာတစ်ခုတည်းပဲကောင်းတယ်အဲ့ဒါမိဘမကောက်လို့ဘာကြီးဖြစ်နေဘယ်လိုကြီးပတ်သက်နေလေလူတစ်ယောက်ကတခြားလူတစ်ယောက်ဘဝကိုတောင်းတမ်းပဲဆက်ဖက်တာကောင်းတယ်လေအဲ့တော့ကျွန်တော်လည်းကျွန်တော်သားဘဝကိုကျွန်တော်ဆက်ဖက်လို့တင်တဲ့လောက်ပဲကျွန်တော်ဝင်ပြီးတော့ဆက်ဖက်မှာပါ။ကျန်တဲ့အပိုင်းကတော့သူ့ဘဝသူ့ဆုံးဖြတ်သူ့ရွေးချယ်ရမှာပဲ။အဲ့အတွက်လည်းကျွန်တော်တို့ကလိုအပ်တဲ့ပညာရည်ချင်းဟိုအသိပညာတက်ပညာသိအောင်တက်အောင်သင်ပေးမယ်။အဲဘယ်လိုခေါ်မလဲ။အဲဖြည့်ဆည်းပေးမယ်ဒါကျွန်တော်တို့တာဝန်ပဲနော်။ကျန်တဲ့အပိုင်းကတော့သူ့ကိစ္စကျွန်တော်အများကြီးဝင်ပါမှာမဟုတ်ဘူး။ဟိုရိုက်လဲရိုက်ပါတယ်။အဆင်ပြေမယ်လို့လည်းထင်ပါတယ်။အဲ့တော့အားပေးပါအောင်ပေါ့။